ဘုရားသခင်ဟာသူ့နဲ့အချိန်ယူရဲဆိုရင်သူ့ရဲ့နီးလန်းနဲ့သူအလုံးလုံးမှာဖြစ်တယ်။ဒါပေမဲ့လူကသူ့နဲ့အချိန်မယူဘဲကိုယ်နီးလန်းနဲ့ကိုယ်လုတဲ့အခါမှာနောက်ဆုံးမှာကိုကပဲအရာခက်သိမ်းကိုဖြေရှင်းရတဲ့သူဖြစ်လာ။အပြစ်တနာကြီးတာကပြဿနာမဟုတ်အဓိကကဖျားနဲ့အချိန်မယူလို့ပြဿနာကကြီးလာတာဖျားနဲ့ချိန်ယူရင်ပြဿနာကတင်းမျက်စိရှိမှတိတိလေးပဲဖြစ်လိမ့်မယ်တင်းရဲ့အမြင်ကမှန်လိမ့်မယ်တင်းရဲ့အမြင်ကဖျားမြင်တယ်လို့မြင်လိမ့်မယ်ဖျားမြင်တယ်လို့မြင်တဲ့အခါမှာအေးခက်သိမ်းတင်းတက်နိုင်တယ်လို့ပဲမြင်လိမ့်မယ်ဂျူးတွေကသူတို့ကျန်းစာဖတ်တဲ့အခါမှာသူတို့ရဲ့ထိုရပေါ့နော်သူတို့ကတော့ဒီကျမတို့နဲ့ကျန်းစာတော့မတူဘူးသူတို့ကထိုရဆိုရက်ဒီမောရှေရေးသားခဲ့တဲ့ကျန်းအဲ့ဒီထိုရကိုသူတို့ဟာဖတ်တယ်ဖတ်တဲ့အခါမှာဘာလုပ်လဲဆိုနန်းတယ်ဘာကြောင့်မလို့နန်းလဲဆိုလို့ရှင်ထိုရဟာကျွန်တော်ကျမတို့အတွက်မျက်နှိုးစရာကောင်းတဲ့အရာတစ်ခုဖြစ်တယ်ဂုံပြုတ်မှုကောင်းတဲ့အရာတစ်ခုဖြစ်တယ်မျက်နှိုးဖွယ်ရကောင်းတဲ့အရာတစ်ခုဖြစ်တယ်ဆိုပြီးသူတို့ကသတ်မှတ်တယ်သူက kiss the torah ဆိုပြီးသူတို့ကပြောရဟုတ်ပြီအဲ့ဒါဟာကျမ်းစာထဲမှာလဲကျမတို့မြင်ရတယ်ရှောလမုန်တခြင်းထဲမှာကျမတို့ရှောလမုန်တခြင်းခန်းကြီးတအငယ်နှစ်မှာဒီသရိုးသမီးလေးကသရိုးသားကိုပြောတဲ့စကားဒီရှောလမုန်တခြင်းရဲ့သရိုးသားနဲ့သရိုးသမီးယေရှုနဲ့အသင်းတော်ကိုပုံဆောင်တာဖြစ်တယ်ဒါကြိုတင်ပြီး prophet ပြုခဲ့တဲ့ prophet ပြုချက်ဖြစ်တယ်အဒီမှာကျမတို့လေ့လာကြည့်အောင်သရိုးသမီးလေးကအသင်းတော်ကသရိုးသားယေရှုကိုဘာတောင်းဆိုလဲဖတ်ကြည့်ရသခင်နှုတ်ဆက်တော်နန်းခြင်းဖြင့်ကျမကိုနန်းပါစေကိုရောဤမေတ္တာသည်စပြည့်ရေထက်သာ၍ကောင်းပါ၏ကျမတို့ဒီစကားကတကယ်ထူးဆန်းနေရပဲကျမ်းစာထဲမှာလည်းရောမှာ romantic တွေပါတာပဲလားလို့ချွတ်ချင်တယ် okay အဲ့ဒီအရဲ့အတိတ်ပဲကဘာလဲဆိုတော့နန်းခြင်းဆိုတာကဒီမှာနှုတ်ခမ်းကနေထွက်လာတော့အရာဟုတ်လားနန်းနေဆိုတာနှုတ်ခမ်းနဲ့ထွက်တယ်ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုဆိုလိုချင်တာဖြစ်တယ်။ဖျားသခင်ကိုရောရဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်ကိုနမ်းမှာနမ်းနေဆိုပါ affection ဖျားသခင်ချစ်ချင်းမြတ်တာလွှမ်းမိုးခြင်းအဲ့ဒါကိုဆိုလိုတာဖြစ်တယ်။အဲ့တော့ဖျားသခင်ကိုရောရဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်ကိုတို့ထိပါကျွန်တော်ကိုလွှမ်းမိုးပါကျွန်တော်ကိုပြုပြင်ပါကျွန်တော်ကိုကိုရောကိုပို့ချစ်တတ်လာစေပါအဲ့ကျွန်မတို့ရဲ့အရင်ဦးဆုံးဆန္ဒရှိရမယ့်အရာမင်းမိုးလင်းလင်းချင်းမှာဒါကြောင့်ကျွန်မတို့ဟာနှုတ်ကပတ်တော်ရှာဖို့လိုတယ်နှုတ်ကပတ်တော်ကိုဆံငတ်ဖို့လိုတယ်ကိုရောရဲ့နှုတ်ကပတ်တော်အပြင်ကျွန်တို့ကိုပြောင်းလဲစေပါဒီမှာနမ်းပါလို့ပြောတဲ့အခါမှာအတိပေးပါလို့ပြောချင်တာမဟုတ်ကျွန်မတို့ကတခါလေနှုတ်ကပတ်တော်ဖတ်တဲ့အခါမှာအတိပညာပဲရလာဟာဘယ်နားမှာပါဖြစ်တယ်ဟိုနားမှာပါဖြစ်တယ်အဲ့ဒါပဲသိလာမကျွန်တော်တို့ဘုရားသခင်ကအလိုလိုတဲ့ခါမှာကျွန်တော်တို့အသိပညာပဲပေးချင်တာမဟုတ်သူ့ရဲ့နှုတ်ကပတ်တော်ကကျွန်တော်တို့ဘဝတစ်ခုလုံးကိုပြောင်းလဲစေသောအရာဖြစ်တယ်။ဘုရားရဲ့နှုတ်ကပတ်စကားတစ်ခွန်းကလူတစ်ယောက်ရဲ့ဘဝတစ်ခုလုံးကိုပြောင်းလဲစေနိုင်တယ်။ဒါကြောင့်သူတို့သမီးလေးကပြောတယ်ကိုရောရဲ့နန်းချင်းအဖြစ်ကျွန်တော်ဘဝတစ်ခုလုံးကိုလွှမ်းမိုးပါကျွန်တော်ကိုပြောင်းလဲစေပါအာမင်ဒီနေ့ကျမတို့လည်းအဲ့လိုမျိုးစာငတ်ဖို့လိုတယ်သူ့ရဲ့မြင့်တာနဲ့ဖြည့်ပေးခြင်းခံရတဲ့ခါမှာဒီမှာသရိုးသမီးလေးကဘလောက်တုံးတုံးလေးဆိုစပြည့်ရေထက်သား၍ကောင်းတယ်စပြည့်ရေဆိုတာကတနည်းအားဖြင့်ပြောရမယ်ဆိုကောင်းကြီးလို့လည်းပြောလို့ရတယ်ဟော positive side ကနေကြည့်မယ်ဆိုစပြည့်ရေဒီကောင်းကြီးမင်္ဂလာဖြစ်တယ်ဝမ်းမြောက်ခြင်းပျော်ရွှင်ခြင်းကောင်းကြီးမင်္ဂလာကောင်းကြီးမင်္ဂလာတွေထက်နှုတ်ကပတ်တော်ကသား၍ကောင်းတယ်လူရဲ့လောကရဲ့သွေးဆောင်မှုတွေအမျိုးမျိုးနောက်မှာလိုက်သွားကြတယ်။ကိုယ်ဟာနေတဲ့ကွက်လက်ကြီးကိုလောကရစ်မှုစရာတွေနဲ့ဖြည့်ဖို့ရန်အတွက်ကြိုးစားတယ်။လောကသချင်းတွေနားထောင်နေ၊လောကရုပ်ရှင်တွေ၊ကြိမ်ကြာကြီးတွေကြည့်တယ်။ဟလာ။အိုးလောကနဲ့ပဲခါရဲနော်သူတို့ရဲ့အချိန်တွေအားလုံးကိုကုန်ခံလိုက်တယ်။ဒါပေမဲ့ပြန်ပြီးတော့နောက်နေ့နိုးထလာတဲ့အခါအထင်မှပြေဝမှုရှိသလား။မပြေဝဘူး။ကျမပြောမယ်လောကမှာသွားပြီးတင်းပြေဝမှုမရှာပါနဲ့တောက်လေတောက်လေအငတ်မပြေပဲဖြစ်တယ်အကျွန်မတို့ဟာနှုတ်ကပတ်တော်ဖတ်ခြင်းဟာအလေးအကျဉ်လိုတယ်နေ့တိုင်းမှာကျွန်မတို့ဖတ်ဖို့လိုတယ်ဟာလေလုယာကျွန်မတို့နေ့တိုင်းမှာဖတ်မယ်ဆိုရင်ဖတ်လာတာနဲ့အမျှသင်21ရက်မြောက်တဲ့အခါမှာသင်အလိုလိုနေနဲ့ဖတ်ခြင်းတဲ့အရာဖြစ်လာလိမ့်မယ်အခုကျွန်မနှုတ်ကပတ်တော်
မဖတ်ဘူးဆိုရင်မရတော့ဘူးအရင်တုန်းကတော့နှုတ်ကပတ်တော့ဖတ်ချင်ဖို့ရန်အတွက်เนาะကိုယ့်ကိုနှိုးစော်ရတယ်အခုကတော့နှိုးစော်စရာမလိုတော့ဘူးနေ့တိုင်းမှာကျွန်မသမင်းစားရေတောက်တယ်လို့ပဲနှုတ်ကပတ်တော့ဖတ်တဲ့အရာဖြစ်လာပင်ပန်းတဲ့အရာမဟုတ်တော့ယေရှုနဲ့အချိန်ယူရတယ်ဆိုတာ automatic ကျွန်မရဲ့နှလုံးသားရဲ့ရင်ခုန်တဲ့လိုပဲဖြစ်လာတယ်အလိုလိုနေနဲ့ကျွန်မတို့ကအသက်ရှင်နေတယ်လို့ပဲဒီလိုပဲနှုတ်ကပတ်တော့ဖတ်တဲ့အရာလည်းကျွန်မတို့ရဲ့သဘာဝဖြစ်နေရမယ်နှုတ်ကပတ်တော်ထံကနေကျွန်မတို့ကသူစကားပြောဖို့ရင်အတွက်ကျွန်မတို့စာငတ်ရမယ်နှုတ်ကပတ်တော်ကိုသင်ကဖတ်တာပဲမလုပ်ပါနဲ့နှုတ်ကပတ်တော်ကသင်ကိုဖတ်ပါစေဒီခါလေးမှာကျွန်မတို့ကနှုတ်ကပတ်တော်ပဲဖတ်သွားတာပြီးသွားတယ်ပြီးသွားအဲ့လိုမျိုးမဟုတ်ဖဲနဲ့ကျွန်မရဲ့ဆန္ဒဒီသရိုသမီးလေးရဲ့ဆန္ဒနဲ့သရိုသမီးလေးကပြောတယ်ကိုရောရဲ့နှုတ်ဆက်တော်နန်းခြင်းဖြင့်ကျွန်မကိုနန်းပါစေဆိုတာသရိုသားဘက်ကနေ initiate လုပ်တာသရိုသားဘက်ကနေအစပြုတဲ့အရာကို तू လိုချင်တာဒီလိုပဲကျွန်မလည်းပဲကိုရောနှုတ်ကပတ်တော်ကကျွန်မကိုနန်းပါစေကျွန်မကိုရောနှုတ်ကပတ်တော်ကစကားပြောပါစေဖတ်ယုံကျွန်မကဖတ်ယုံမဲမဟုတ်နှုတ်ကပတ်တော်ကျွန်မကိုဖတ်လာတဲ့အထိကျွန်မအထဲမှာစကားပြောပြီးတော့ကျမရဲ့အပြုတ်မှုအတွေးခေါ်လှုပ်ဆောင်မှုတွေကိုပြောင်းလဲတဲ့အထိစကားပြောတာကိုကျမလိုချင်တယ်။ဖခင်ရဲ့နှုတ်ကပတ်တော်ကတင့်ရဲ့ဟာနေတဲ့ကဏ္ဍတွေမှာဖြည့်ပေးတဲ့အထိတင့်ဖခင်ရဲ့စကားကိုတင့်ကအုံနောက်နဲ့နားလေတာပဲမဟုတ်ဘဲနဲ့နှလုံးသားနဲ့နားလေတိကျွမ်းလာတဲ့အထိဖြစ်လာဖို့ရန်အတွက်စာငတ်ပါ